ရှင်ဟောတော်တရားဒေသနာတော်တို့ကိုအခြေခံပြီးတော့စိတ်ချမ်းလာသည့်အခါဆိုတဲ့တရားတော်ဖြစ်ပါတယ်စိတ်ဆိုတာကအမြဲတမ်းပြောင်းလဲဖောက်ပြန်တတ်တဲ့တရားမျိုးဒီစိတ်သည်မသိမတင်သောနှလုံးသွင်းဖြင့်အာယုံတွေကိုယူမိပါကကိလေသာတွေပွားစေတယ်လောဘဆိုတဲ့လိုချင်တမတ်မှုတွေနဲ့စိတ်ကညစ်ထေးသွားတတ်တယ်ချမ်းလာတတ်တယ်ဒေါသဆိုတဲ့ကိလေသာအငြိအကြေးကြောင့်စိတ်ကညစ်ထေးသွားမယ်ကြမ်းလာမယ်မောဟကြောင့်လည်းပဲစိတ်ကညစ်ထေးလာမယ်ကြမ်းလာမယ်မာနကြောင့်လည်းစိတ်ကညစ်ထေးလာမယ်ကြမ်းလာမယ်ဒိဋ္ဌိကြောင့်လည်းပဲစိတ်ကညစ်ထေးလာမယ်ကြမ်းလာမယ်ဝိသိကိစ္စဆိုတဲ့နေရာမှာတော့ကုသိုလ်မှန်အကုသိုလ်မှန်မသိတော့ညစ်ထေးလာစေတယ်ကြမ်းလာစေတယ်ထိနာဆိုတဲ့ကိလေသာလှုပ်ဖို့တွန့်ခြင်းဟာလည်းပဲစိတ်ကိုကြမ်းလာစေတယ်ညစ်ထေးလာစေတယ်ဥဒ္ဒစဆိုတဲ့စိတ်ပြန့်နေခြင်းဟာလည်းတမာတိကိုမရစေနိုင်တော့ဘဲနဲ့ခယောင်ခြောက်ခြားဖြစ်စေတယ်အာဟိရိကအနုတ္တပါတို့ကတော့အကုသိုလ်ဖြစ်မှာကိုမရှက်ကြတာဆိုတော့အကုသိုလ်ဖြစ်မှာကိုမကြောက်ကြတာဆိုတော့စိတ်ကညစ်ထေးလာဖို့ကြမ်းလာဖို့ပဲရှိတယ်အဲ့ဒီစိတ်ဟာကိလေသာကြောင့်ကြံတန်းလာရပြီဆိုရင်မအေးချမ်းတော့လူတစ်ယောက်ရဲ့ယင်ဟာတိမ်တိမ်မွေ့မွေ့မရှိတော့သူ့ရဲ့ယင်ဟာအေးအေးချမ်းချမ်းမရှိတော့အများရန်လောင်ကျွမ်းနေလိမ့်မယ်ဒီကနေတဆင့်အိဒါမစ္စရိယာကုတ်ကုတ်စာဆိုတဲ့သဘောတရားတွေပါလာလိမ့်မယ်အာဟုတုနဲ့ပတ်သက်ရင်မောဟအာဟိရိကအနုတ္တပဥဒိစ္စလောဘဒိဋ္ဌိမာနဒေါသအိတာမစ္စရိယကုတ်ကုဆဌိနမိဋ္ဌဝိသိကိစ္စဆိုပြီးတော့အကုသိုလ်စေတသိက်တရားတွေရှိတယ်တတိလွတ်သွားရင်ဒီအကုသိုလ်စေတသိက်တွေဟာစိတ်နဲ့လာရှင်းမှာပဲအကုသိုလ်ကိုမရှက်မှလဲအကုသိုလ်ကိုမကြောက်မှလဲအကုသိုလ်လောက်တာဆိုတော့မောဟဖုံးလွှမ်းပြီးအကုသိုလ်အကုန်လောက်တာပဲအဲ့တော့ဒီအကုသိုလ်တွေဖြစ်လာရင်စိတ်ကြမ်းလာမယ်စိတ်ညစ်ထေးလာမယ်ဒါကိုဒီအတိုင်းထားလို့မရဘူးညစ်ထေးသောစိတ်ကြမ်းတမ်းသောစိတ်ဖြင့်အေးငြိမ်မှုအမှန်ဖြစ်တဲ့ဥပတိဝိဝေကနိဗ္ဗာန်ကိုမခံစားရနိုင်ဘူးအဲ့ဒီကိလေသာတွေမရှိခြင်းသဘောကိုကအေးချမ်းမှုအစစ်ဖြစ်တဲ့နိဗ္ဗာန်ပဲဒီတော့ဉာဏ်အမြင်ဆင်ခြင်ဖို့လိုတယ်ပုဂ္ဂိုလ်လို့တတ္တဝါလို့ဆွဲနေတဲ့နေရာမှာအဲ့ဒီပုဂ္ဂိုလ်ဆွဲတတ္တဝါဆွဲမရှိဘဲနဲ့ယထာဘူတကြကြယုတ်ကိုယုတ်နာမ်ကိုနာမ်ကြကြနာနာမြင်ဖို့လိုလာတယ်ပုဂ္ဂိုလ်ပဲတတ္တဝါပဲလို့မိလျော်နေတဲ့အချိန်မှာတော့ဒီတိုင်းပဲထင်နေတာပဲမောင်ပြူမောင်မဲဒီအတိုင်းထင်နေတာပဲမလှမမြဒီအတိုင်းပဲဆွဲတာပဲဥပမာပြောရမယ်ဆိုမောင်ဖြူလို့ဆိုရတော့မောင်ဖြူနဲ့ပတ်သက်တဲ့အကြောင်းတွေပေါ်လာတယ်။မမြလို့ဆိုရတော့မမြနဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ်လာတယ်။မောင်ဖြူကကောင်းတယ်မမြကမကောင်းဘူး။မောင်ဖြူကယုတ်တယ်မမြကတန့်စင်တယ်။စသည်ဖြင့်အမျိုးမျိုးသောထင်မြင်ချက်တွေနဲ့အမျိုးမျိုးသောစကားများအဲ့တော့သူတို့နဲ့ပတ်သက်ပြီးကိုယ်စီမှာလည်းပဲဝစီကံတွေကာယကံတွေလိုက်လာတယ်မနောကံထင်မြင်ချက်တွေကနေပြီးတော့ဝစီကံတွေလိုက်လာတယ်။ကာယကံတွေလိုက်လာတယ်။အကုသိုလ်ပွားတယ်။ပုဂ္ဂိုလ်ဆိုတဲ့တတ္တဝါဆိုရင်ရှိရင်အကုသိုလ်ပွားတယ်။ဟုတ်ပါမလားလို့မေးမယ်ဆိုရင်တော့လူတယောက်ကိုနှစ်သက်ရင်လောဘဖြစ်တာ။သူနဲ့ပတ်သက်တဲ့အကြောင်းအရာတွေကြောင့်လူတယောက်ကိုမနှစ်သက်တော့ဘူးဆိုရင်ဒေါသဖြစ်တာပဲ။ဒါတော့ဒီအဆုံးနှစ်ဖက်ကအမြဲတမ်းသွားနေတယ်။အဲဒါကြောင့်ပုဂ္ဂိုလ်ဆိုတဲ့တတ္တဝါဆိုရင်လည်းနေရင်အကုသိုလ်တွေဖြစ်တာ။အကုသိုလ်တွေဖြစ်ရင်စိတ်ကကြမ်းတာပဲစိတ်ကြမ်းရင်စိတ်ကညစ်ထေးသွားတာပဲအဲ့တော့ပျော်ရွှင်နိုင်မှလည်းမဟုတ်ဘူးအေးချမ်းနိုင်မှလည်းမဟုတ်ဘူးဘဝကတိုးတိုးလေးခဏတာနေရတဲ့လောကထဲမှာအေးချမ်းစွာနေတတ်ဖို့နေဖူးဖို့လိုအပ်သေးတာဘူးမြတ်စွာဘုရားသာသနာထဲမှာနေရတဲ့အခွင့်ထူးတယ်စသည်ဖြင့်ပြောနေပေမဲ့မြတ်စွာဘုရားဟောကြားသောကျင့်သုံးရမယ့်တရားတွေကိုမကျင့်သုံးဘူးတော့ဘုရားသာသနာရဲ့အနှစ်သာရဖြစ်တဲ့သ
ီလအနှစ်လည်းမရဘူးဘူး။တမာရီအနှစ်လည်းမရဘူးဘူး။ပညာအနှစ်လည်းမရဘူးဘူး။တာမန်မီယိုဗလာဗုဒ္ဓဘာသာတို့အတိုင်းလူစရာရှိလူလိုက်မယ်။ပြောစရာရှိပြောလိုက်မယ်။အဲ့ဒီလူစရာရှိလူလိုက်လို့မှန်ကန်သောနေ့ပြင်လူတက်သလားလို့ကြည်ပြန်တော့လေ။မလူတက်ဘူး။လူတော့လူကြတယ်။ဝတ္တနေတိတအလူတွေဖြစ်ဝိစင်းရဲ့ကိုရှည်စေတဲ့အလူမျိုးတွေဖြစ်သီလဆောင်ရင်တော့ဝိစင်းရဲ့ကိုရှည်စေတဲ့သီလဆောင်နေမျိုးတွေဖြစ်နေဒီသီလဒီအကျင့်တရားကြောင့်လူချမ်းသာရရပါစေဒီသီလဒီအကျင့်တရားကြောင့်နတ်ချမ်းသာရရပါစေနဲ့ချမ်းသာတွေတောင့်တပြီးလူနေပြန်တော့ဝတ္တနေတိတာတွေဖြစ်အဲ့တော့ဝတ္တနေတိတာအားဖြင့်မလူပါပဲနဲ့နိဗ္ဗာန်အထောက်ပံ့ဖြစ်ပါစေဤအလူဒါနသည်ဘောဓိဉာဏ်ကိုရခြင်းရဲ့အကြောင်းဖြစ်ပါစေလို့ရည်ရွယ်ချက်အမှန်ထားရမှာကိုလည်းမသိသိရင်တောင်လိုက်နိဗ္ဗာန်ဆိုတာကြီးကိုမလိုချင်ပါဘူးဘာမှမရတော့တဲ့ဥစ္စာကြီးပြင်းစရာကြီးလို့ပြောတဲ့သူကလည်းမရှာဘူးဘာမှမဖြစ်တော့ဘူးဆိုရင်ပြင်းစရာကြီးပေါ့ဒါဟာဆင်းရဲကိုဆင်းရဲမှန်မသိသေးလို့ပြောနေတာဘဝမှာတကယ်ဒုက္ခတွေအများကြီးကြုံလာပြီဆိုတဲ့အခါကိုယ်ကရမရှိတာတွေကြုံလာရတဲ့အခါကိုယ်ဝန်ကိုထမ်းရတယ်ဆိုတာကိုမျက်ဝါးထင်ထင်မြင်လာတဲ့အခါကိုယ်အဘိနာကတစ္ဆာရှိတယ်ဆိုတဲ့သူတွေတစ္ဆာဖောက်တာကိုကြုံလာတဲ့အခါလုံးတလုံးမဖြစ်သွားတိုင်းမရောက်ဖြစ်လာတဲ့အခါတွေမှာဒီဆင်းရဲတွေကိုညင်ွေလာလိမ့်မယ်ဒီဘဝကိုလည်းညင်ွေလာလိမ့်မယ်ဒီဘဝမှာမဟုတ်ဘူးဘယ်ဘဝဘယ်ဘဝမှာမကောင်းနိုင်ဘူးဘဝရှင်ဒီလိုမျိုးဒုက္ခတွေပဲကြုံနေမှာပဲဆိုတာတည်တဲ့နေကြမှာတရားကျင့်ဖို့လိုတာပါလားလို့သိလာလိမ့်မယ်။နိဗ္ဗာန်ရောက်ဖို့လိုတာပါလားဆိုတာသိလာလိမ့်မယ်။မဟုတ်ရင်တော့ငရဲကြလဲပျော်ပျော်ပဲဟိဒိဋ္ဌံပြက်လည်းမှုမနေဘူးဒီဘဝမှာဒီကောင်းနဲ့ဒီကိုစံမယ်။နောက်ဘဝနောက်ကောင်းနဲ့နောက်ကိုခံပါစေ။အဲ့ဒီလိုမျိုးသဘောထားတဲ့သူကလည်းမရှောင်လွဲမတဲ့အယူတွေနဲ့ဆင်းရဲကိုဆင်းရဲလို့ကိုမထိတ်လန့်တတ်တာဆင်းရဲခြင်းဆင်းရဲပါစေဆိုပြီးတော့တည်တည်အထိမိုက်သွားမဲ့သူများအများကြီးရှိတယ်စိတ်ကြမ်းတွေစိတ်ညစ်တွေ ਨੇ အဲ့တော့ဘုရားသာသနာထဲမှာရောက်နေတယ်ဆိုပြီးတော့သူတို့မှာဝမ်းသာစရာအကြောင်းဘာမှမရှိဘုရားသာသနာထဲမှာရောက်နေလို့ဝမ်းသာတယ်ဆိုတဲ့သူကဘုရားကစန္ဒရာဂကိုပယ်ရင်အေးမယ်လို့ဟောလိုက်တော့အဲ့စန္ဒရာဂကိုပယ်တယ်စန္ဒရာဂကိုပယ်ကြည့်တယ်လိုချင်မှုတွေလျှော့ချတယ်တတ်မှတ်မှုတွေလျှော့ချတယ်အေးလာတာတွေ့ရတယ်ကြောင်းကြဆိုင်မှုနည်းလာတာကိုတွေ့ရတယ်စိတ်ချမ်းသာလိုက်တာဖယားတရားအတိုင်းနေရတာအေးချမ်းလိုက်တာတရားတော်ဒီအေးများမှုကိုအမှန်တကယ်ပေးတယ်အဲ့ဒီမှာယုံကြည်မှုအစစ်ကိုရတာကိုယ်တိုင်ကြင့်ထားမှကိုယ်တိုင်အရာသာသိတာကိုမကြင့်တော့အရာသာကမသိဘူးဟင်းမွေစွန်းတွေဟင်းမွေရောင်းမာတွေလိုပဲမွေးလို့တာမွေးနေတာဟင်းရဲ့အရာသာမသိတဲ့သူတွေလို့ဖြစ်ဒီတရားကိုကျင့်သုံးလိုက်တဲ့သူကြမှာသာရှာနဲ့တူတဲ့သူတွေဖြစ်မှာအရာသာကိုသိတယ်မေတ္တာပွားခြင်းရဲ့အရာသာကိုသိတယ်မေတ္တာပွားတော့လာဘာရကိုပယ်နိုင်တဲ့အတွက်ကြောင့်ကြံတန်းတဲ့စိတ်တွေမရှိဘူးစိတ်ကြမ်းမရှိတော့ကရုဏာပွားတဲ့အတွက်ကြောင့်ကိုချင်းစာစိတ်တွေပွားလာတယ်ဒါတော့အနိုင်ယူလိုမှုတွေစိတ်ကြမ်းတွေမရှိတော့စိတ်ယဉ်ကျေးလာတယ်မူတည်တာပွားပြီးတော့ဝမ်းသာပေးနိုင်အောင်ကျင့်ကျင့်ယူတဲ့အခါကျတော့ဩချမ်းသာပါစေထိုက်တန်လို့ချမ်းသာတာသူထိုက်တန်တဲ့အတိုင်းခံစားပါစေစံစားပါစေအောင်မြင်ပါစေလို့မူတည်တာပွားပေးတဲ့အတွက်ကြောင့်မနာလိုခြင်းလည်းမဖြစ်တော့နှမျောဝင်တိုးခြင်းလည်းမဖြစ်တော့ဘဝဆိုတာခဏလေးပဲသမုဒ္ဒရာကြီးတယောက်တည်းအကုန်တောက်လို့ရတာမှမဟုတ်တာနားလည်မှုတွေအပြည့်ဖြစ်လာတယ်ဝမ်းသာပေးနိုင်တယ်အဲ့တော့စိတ်ကမကြမ်းတော့အရတ္တိဆိုတဲ့မမွေ့လျော်ခြင်းနဲ့မညစ်သေးတော့လောကမှာဆိုတာကအတိုက်ခိုက်ဆိုတာကတော့ရှိတာပဲလေအပင်မြင့်လေလေတိုက်လေပဲဒီတန်ကိုခံရတဲ့အခါမှာ तू ငါ့ကိုဒီလိုပြောရင်ငါဒီလိုပြန်ပြောမယ် तू ငါ့ကိုဒီလိုလုပ်ရင်ငါဒီလိုပြန်လုပ်မယ်ဆိုပြန်ပြီးထိပါလို့တဲ့စိတ်ကြမ်းစိတ်အညစ်အထေးဒါကိုဘုရားရှင်ကဥပိ္ခာပွားတပိတ္တာကာမတကပဲကိုလည်းကိုကံနဲ့ကိုလာတာသူလည်းသူကံနဲ့သူဒီဘဝကိုရောက်လာတာ
ပြီးပြစ္ဆုတ်ပံဘဝမှာပြုတ်နေတဲ့ကံတွေအတိုင်းသွားကြမှာအဲ့ဒါကြောင့်မလို့သူလန်းသူသွားမှာကိုလန်းကိုသွားမှာဆိုပြီးတော့တပ်ပေတတ်တာကာမတကာတတ္တဝါအားလုံးတို့ဒီမိမိပြုတ်သောကံသာလျှင်ကိုယ်ပိုင်ဥစ္စာရှိတယ်အဲ့ဒီလိုမျိုးဥပိ္ခာပြုတ်တော့ငြိမ့်တယ်ဟောဥပိ္ခာမပြုတ်နိုင်ဘူးသူဒီလိုလုပ်ရင်ကိုဒီလိုပြန်လုပ်မှာပဲဆိုရင်တော့တန္တရာရှည်တဲ့အပြင်အပေလည်းကြာသွားမှာဒီတော့အပေချရင်ကြာပါစေဂယုမဆိုင်ဘူးဆိုလို့ရှိရင်လည်းသွားလို့ရတယ်ဒါဟာဘယ်သူမှတားနိုင်မယ့်ကိစ္စလည်းမဟုတ်လူတိုင်းဟာကိုပြုတဲ့ကံအတိုင်းကိုသွားတာကိုရွေးချယ်တဲ့လမ်းကိုကိုလျှောက်ကြတာဆင်းရဲကိုဆင်းရဲမှန်သိတဲ့သူနဲ့မသိတဲ့သူပဲကွာတာဆင်းရဲမသိတဲ့သူကတော့ငရဲကလာသူပြဘူးမကြောက်ဆိုတဲ့အတိုင်းကြောက်မှာမဟုတ်ဘူးသူ့ကိုတရားဟလို့ဟောလို့လည်းပဲကြွမှာလည်းမဟုတ်ဘူးအဝိဇ္ဇာအခောက်ထူနေတဲ့သူမျိုးတဏှာအခောက်ထူနေတဲ့သူမျိုးတရားဟောလို့မကြွနိုင်တန်ရောစင်ကိုပယ်ပါလို့ပြောတယ်မပယ်နိုင်ဘူးပုထုဇဉ်ပုဂ္ဂိုလ်ပဲဒီလောက်ကတော့ရှိမှာပေါ့ဆင်ခြေပေးတယ်ဒေါသကိုပယ်ပါဆိုမပယ်နိုင်ဘူးပုထုဇဉ်ပုဂ္ဂိုလ်ပဲဒီလောက်တော့ရှိမှာပေါ့ဖះပြောတာတစ်ခုမှလိုက်နာမယ်လို့မကြံဖះပြောသမျှအကုန်လုံးကိုစန့်ကျင်ပဲပြုမလုံနိုင်ဘူးလွတ်လွတ်ဆွန်ကျဲပါဆိုမလုံနိုင်ဘူးဒါပုတာမန်ပုထုဇဉ်ပဲနည်းနည်းတော့တောင့်တမှာပေါ့အဲ့ဒီလောက်သွားတာကတော်သေးတယ်အလူလုတ်ပါတယ်ဟဲ့ဆိုအကုသိုလ်တွေနဲ့ရှင်တွဲပြီးတော့လုတ်ကုသိုလ်တပည့်ငရဲတပိတ်တာဖြစ်ကိုလုတ်တဲ့ကုသိုလ်ကနည်းနည်းလေးကိုလှူလိုက်တဲ့အကျိုးရှိမဲ့နေရာမှာလှူတာလေးကနည်းနည်းလေးကြံတဲ့မဆိုင်တော့အပျော်အပါအတွက်ဂုံတာကများများဒီလိုမျိုးဆိုတော့ဒီပွဲတစ်ပွဲမှာတဲ့ကုသိုလ်အတွက်ကတပည့်လောက်ပဲရင်းနေပြီးတော့အကုသိုလ်အတွက်ကတပိတ်တာလောက်ရင်းနေပလိုက်တာအဲ့တော့ကုသိုလ်ကလည်းမလုတ်တတ်တို့ဘုရားသာသနာထဲမှာရောက်နေလို့ကံကောင်းတယ်လို့ပြောရအောင်လဲဘုရားသာသနာထဲမှာနေပြီးတော့အပေကြမဲ့ဟာရီကြီးပဲလုံနေတာသူသည်ရှာနဲ့တူတဲ့သူမဖြစ်လာတော့ဘူးတရားအရာသာမသိဘုရားဟောတော့သွားနေနေနေထိုင်နေတယ်လည်းမသိပြင်မဲ့သူကတော့သူကိုသူတော့ဘုရားတပည့်လို့ပြောတာပဲစိတ်ချမ်းကြီးနဲ့စိတ်အညစ်အထေးကြီးနဲ့ညစ်ပတ်နေတဲ့စိတ်ကြီးနဲ့ဖရာတပည့်လို့ပြောတာပဲအဲ့တော့အလုံးစုံသောတရားတို့ကိုဘုရားရှင်ကိုယ်တော်မြတ်ကဟောထားတယ်ယုတ်မှန်သမျှတပ်ပံရူပံအလုံးစုံသောယုတ်တရားတို့ကိုအေတံဤယုတ်တရားတွင်နမမငါဤဥစ္စာမဟုတ်လို့အမှန်တိုင်းမြင်အောင်ကြည့်ရမယ်ဤသောဤယုတ်တရားတွင်အဟံငါတွင်နအာတမိမဟုတ်ဒါငါမဟုတ်ဘူးလို့အမြဲတမ်းဆင်ခြင်ရမယ်အမှန်တိုင်းမြင်အောင်နှလုံးသွင်းဆင်ခြင်ပေးရမယ်ဧသောဤယုတ်တရားသည်မေငါဤအတ္တအတ္တကောင်သည်နမဟုတ်ငါ့ရဲ့အတ္တကောင်အတ္တကောင်ဇီဝကောင်မဟုတ်ဘူးယုတ်တရားတသက်ပဲလို့မြင်အောင်ကြည့်ရမယ်အဲ့တော့ဒီယုတ်တရားကိုယုတ်တရားလို့အမှန်တိုင်းမြင်အောင်ကြည့်လိုက်တော့ဘုရားပြောတဲ့အတိုင်းဆင်ခြင်ကြည့်လိုက်ယုတ်ပဲယုတ်ဟာယုတ်တသက်အဲ့ဒီယုတ်မှာတောင်မှပထဝီဓာတ်ဒီပထဝီဓာတ်ကကိုယ်ကိုယ်တွင်တဏ္ဍာမှာရှိတဲ့ပထဝီဓာတ်ကကလကျန်တန်သောလက္ခဏာရှိတဲ့ခရီကတံကျန်တန်သည့်အဖြစ်ကိုရောက်တဲ့ဥပါဒိဏဥပါဒိဏယုတ်ဖြစ်တယ်အဲ့တော့ဒီယုတ်တွေမှာကိုယ်တန်တာမှာရှိနေတာကိုခွဲချမ်းစိတ်ဖြာပြီးတော့ကြည်ပြီးတော့စိတ်ကြမ်းကြီးကိုကုပြရမယ်စိတ်အညစ်အထေးကြီးကိုတန့်ရှင်းပြရမယ်ယုတ်ပဲရှိတယ်ဆိုတာသိကြအောင်ကြည်ရမယ်အဲ့ဒီယုတ်မှာတော့မှပထဝီဓာတ်ကိုယ်တန်တာမှာကိုယ်ဆင်ခြင်ကြည်ပြီးတော့စံပင်ကိုဆင်ခြင်းကြည့်စပင်ဂေတာစပင်ဟာမတင့်တယ်သောနည်းဖြင့်ဆင်ခြင်းပဲဆိုရင်ဒီစပင်မှာအနံ့လည်းမကောင်းဘူးအဲ့ဒီစပင်ဟာသူ့အတိုင်းချခြင်းတင်လည်းမတင့်တယ်ပြုပြင်လုံးအာကြီးလို့နတ်သားတွေလင်းလုံးအာကြီးလို့ဆေးပေါင်းစုံသုံးလုံးအာကြီးလို့လှတယ်လို့ထင်နေရတာတကယ်တမ်းအဲ့ဒီစပင်ကိုတစ်ချောင်းချင်းချခြင်းဘယ်သူမှနှစ်သက်တယ်ဆိုတာမရှိဘူးယွံကြတဲ့သူတွေကြီးပဲဒါကြောင့်သပင်ကိုကြည့်လိုက်တယ်ဆင်ခြင်ကြည့်တယ်အဲ့ဒီသပင်ကခတ်မာသောသဘောပဲရှိတာမာကျော်သောအရာတစ်ခုသာဖြစ်တယ်ထိလို့ကင်လို့ရသောအရာတစ်ခုသာဖြစ်တယ်သပင်ကိုနှုတ်ကြည့်ပြီးသပင်ထဲမှာရှာကြည့်ဒီသပင်ထဲမှာလူတွေ့လားမတွေ့တော့မရှိဘူးနတ်တွေ့လားနတ်လည်းမဟုတ်ပုဂ္ဂိုလ်လားလို့ကြည့်တယ်မဟုတ်တတ္တဝါလားလို့ကြည့်တော့လည်းမဟုတ်သပင်ကသပင်ပဲခတ်မာခြင်းသဘောဖြစ်တဲ့ယုတ်တတ်တတ်ပဲ
ဲ့ဒီသဘင်ကြီးနဲ့ဖွဲ့စည်းလိုက်တဲ့အခါကျတော့လူလို့ထင်နေတာဒါပေမဲ့ဘာမှမဟုတ်တဲ့အရာနဲ့ဘာမှမဟုတ်တဲ့အရာတွေပေါင်းပြီးတော့လူလို့သမုတ်လိုက်တာအခုတော့အစိတ်ကြမ်းကြီးကိုပြင်ပါဆိုတော့သဘင်ကိုတီးတန့်ခွဲထုတ်လိုက်သဘင်ဟာခတ်မှားခြင်းသဘောရှိသောပထဝီဓာတ်ဖြစ်တဲ့ရုပ်တရားတတ္တဖြစ်တယ်အေတံဤသဘင်ဆိုတဲ့ရုပ်ဒီနာမမှာငါဤဥစ္စာမဟုတ်အေသောဤသဘင်ဆိုတဲ့ရုပ်ဒီအဟံငါဒီနာအာတမိမဟုတ်အေသောဤသဘင်ဆိုတဲ့ရုပ်ဒီမေငါဤအတ္တအတ္တကောင်အတ္တကောင်ဒီနာမဟုတ်အဲ့ဒီလိုယထာဘူတံသမ္မတ်ပညာယတထပံဟုတ်မှန်ဒီအတိုင်းမှန်ကန်စွာတည်သောဉာဏ်ဖြင့်ရှုအပ်၏လို့ဖရာဟောတယ်။သဘင်ဟာသဘင်ပဲ။အဲ့ဒီသဘင်ကငါဥစ္စာလည်းမဟုတ်။ငါလည်းမဟုတ်။ငါရဲ့အတ္တလည်းမဟုတ်။သဘင်ဟာယုတ်တတ်။အဲ့ဒီတိုင်းအမှန်တိုင်းမြင်တဲ့အခါကျတော့ဒီသဘင်နဲ့ပတ်သက်ပြီးပထဝီဓာတုရာသဘင်ဒီဟူသောပထဝီတတ်မှာနိဗ္ဗာန်တည်းညင်းငွေ့မယ်။ငါလည်းမဟုတ်ငါနဲ့လည်းမဆိုင်တဲ့အရာပဲဆိုညင်းငွေ့သွားတယ်။ပထဝီဓာတုရာသဘင်တည်းဟူသောပထဝီဓာတ်မှစိတ်တန်စိတ်တည်ဝိရာဇေတိတတ်ချင်းရာကကင်းတော့၏အဲ့ဒီမှာစိတ်ကနူးညံ့သွားမယ်သဘင်ကိုပထဝီဓာတ်ဖြစ်တဲ့ယုတ်တတ်တတဖြစ်တယ်လို့အမှန်တိုင်းဉာဏ်အောင်ကြည်ပေးသောအားဖြင့်စိတ်ချမ်းကြီးကိုကုနိုင်တယ်သဘင်ကငါနဲ့လဲဆိုင်တဲ့အရာမဟုတ်ယုတ်တတ်တတဖြစ်တယ်အဲ့ဒီသဘင်ကဖြစ်ပြီးရင်ပြတ်တတ်တယ်အကြောင်းကြောင့်ဖြစ်သောတရားဖြစ်၍အကြောင်းချုပ်ရင်ချုပ်သောတရားဖြစ်တယ်မမြဲသောတရားသာဖြစ်တယ်ဆင်းရဲသာဖြစ်တယ်အစိုးမရသောတရားသာဖြစ်တယ်လို့ဆင်ခြင်လိုက်တာနဲ့ပထဝီဓာတ်မှာညင်းငွေသွားတယ်သဘင်ဒီဟူသောပထဝီဓာတ်မှာညင်းငွေပြီးတော့သဘင်ဒီဟူသောပထဝီဓာတ်နဲ့ပတ်သက်ပြီးငါဇွဲတွေသူဇွဲတွေနဲ့တတ်မှတ်စိတ်တွေမရှိတော့ဘူးကင်းသွားပြီစိတ်ချမ်းကုလို့ရသွားပြီအဲ့တော့သဘင်ဆိုတော့မွေးညင်းရှိမယ်ခြေသက်လက်သက်ရှိမယ်သွားရှိမယ်အရေတူအရေပါရှိမယ်ကိုယ်တန်တာမှာလူလို့သမုတ်ထားသောအရာမှာအဲ့ဒီဘာမှမဟုတ်တဲ့အရာတွေနဲ့ပေါင်းစုံထားတာကိုတခုချင်းခွာခြားကြည့်ခွာခြားကြည့်တော့မွေးညင်းလေးတွေနှုတ်ကြည့်တော့ပုံတပုံပုံထားကြည့်စိတ်ကူးနဲ့ပေါ့ခြေသက်လက်သက်လေးတွေဆွဲချွတ်ပြီးတော့တပုံစီပုံထားကြည့်သွားတွေအကုန်နှုတ်ချပြီးတပုံပုံထားကြည့်အရေးကောင်းတွေမှာအရေးအထူးအရေးအပါအဲ့ဒါတွေအကုန်ခွာပြီးတော့တပုံပုံထားကြည့်တပုံချင်းလိုက်ကြည့်မွေးညင်းကပုဂ္ဂိုလ်လားတတ္တဝါလားမဟုတ်ခမာသောသဘောရှိတဲ့ပထဝီတက်ဖြစ်တဲ့ယုတ်တတ်ခြေသက်လက်သက်ကဒါလူလားနတ်လားပုဂ္ဂိုလ်လားတတ္တဝါလားကြည့်တယ်မဟုတ်ခမာခြင်းသဘောရှိတဲ့ပထဝီတက်သက်သွားတွေကြည့်လိုက်တယ်ဒီသွားတွေကလူလားနတ်လားပုဂ္ဂိုလ်လားတတ္တဝါလားမဟုတ်ခမာခြင်းသဘောရှိတဲ့ပထဝီတက်ယုတ်တရားတတ်ပဲဖြစ်တယ်အရေးကုန်နေပုံပုံချထားတယ်အရေးတူအရေးပါတယ်အဲ့ဒါလူလားနတ်လားတတ္တဝါလားမဟုတ်ဘူးအရေးကုန်နေခတ်မှခြင်းသဘောရှိတဲ့ပထဝီဓာတ်တတ်တတ်ယုတ်တရားတတ်တတ်အဲ့ဒီလိုမြင်အောင်ကြည့်ရအဲ့ဒီမှာငါဥစ္စာငါဥစ္စာဒါငါဒါငါရဲ့အတ္တဒါငါရဲ့အတ္တအတ္တကောင်ဇီဝကောင်ဒီလိုဆွဲတဲ့အဆွဲပြုတ်သွားငါဆွဲမရှိဘူးဆိုမှတော့မန်လေးလည်းမရှိတော့ဘူးပေါ့ငါဆွဲလည်းမရှိဘူးပုဂ္ဂိုလ်တ attva လည်းမထင်တော့မလို့ရင်တော့အပုတ်တွေမတန့်ဆင်တော့အရာတွေမွေးညင်းကလည်းမတန့်ဆင်တော့အရာပဲခြေသက်လက်သက်တွေကလည်းမတန့်ဆင်တော့အရာတွေသွားတွေကလည်းယွန်စရာတွေအရေတူအရေပါတွေကလည်းယွန်စရာတွေဘာမှလည်းနှက်သက်စရာမရှိဘူးဆိုတော့သွားတွေအဲ့တော့အလုံးအကုန်ခွာချကြည့်ပြီးတော့ဒီရုပ်ပဲရှိတာပုဂ္ဂိုလ်လည်းမဟုတ်ဘူးတ attva လည်းမဟုတ်ဘူးဒီပုဂ္ဂိုလ်တ attva မဟုတ်တာကြီးကိုအစုလိုက်ခြင်းမြင်နေပြီးတော့ပုဂ္ဂိုလ်တ attva လို့မြင်နေတော့လောဘတွေတတ်တာပေါ့ချစ်လိုက်ကြမုန်းလိုက်ကြတွေဖြစ်တာပေါ့မာနတွေတတ်တာပေါ့ငါကလေငါကလေငါကဒီလိုလူမျိုးငါကဒီလိုအရေးချင်းရှိတဲ့သူမျိုးဒါပေမဲ့သူ့မှာမွေးညင်းအပုံအစုနဲ့ခြေသက်လက်သက်အပုံအစုသွားအပုံအစုနဲ့အရေးတူအရေးပါအပုံအစုတွေစုထားမှန်းသူမသိတကယ်တမ်းလည်းသိသွားရောဘာမှလည်းအနစ်မရှိဘူးပဲယုတ်တရားတတ်တတ်ပဲမွေးညင်းတည်းလည်းခတ်မှခြင်းသဘောရှိတဲ့ပထဝီဓာတ်ဖြစ်တဲ့ယုတ်တတ်တတ်ခြေသက်လက်သက်တို့ကလည်းခတ်မှခြင်းသဘောရှိတဲ့ပထဝီဓာတ်ဖြစ်တဲ့ယုတ်တတ်တတ်သွားတွေကလည်းခတ်မှခြင်းသဘောရှိတဲ့ပထဝီဓာတ်ဖြစ်သောယုတ်တတ်တတ်ဆက်ဆုပ်ွယ်တွေကြီးပဲအရေတူအရေပါကလည်းပထဝီဓာတ်ဖြစ်တဲ့ယုတ်တတ်တတ်
ဆက်စုပ်ဖွဲ့ဖြစ်တဲ့မတင်တဲ့သောအာသုဘသဘောတရားတွေကြီးပဲဒီအတိုင်းစဉ်းစားပြတဲ့ကဒါရုပ်ပဲအေတံအေပထဝီတတိဟူသောရုပ်တရားတွေနာမမှာငါဥစ္စာမှာမဟုတ်ပဲလို့အမှန်တိုင်းမြင်အောင်ရှုပေးရမယ်ဧသောဤပထဝီတတ်ဖြစ်တဲ့ရုပ်ဒီအဟံငါဒီနာအတမိမဟုတ်ပဲငါလည်းဟုံမှာမဟုတ်ပဲလို့ဟုတ်တိုင်းမှန်စွာရှုပေးရမယ်ဧသောဤပထဝီတတိဟူသောရုပ်တရားတွေမေငါဤအတ္တအတ္တကောင်အတ္တကောင်ဇီဝကောင်တွေနာမဟုတ်ပဲအဲ့လိုရှုပေးရမယ်ရှုပေးလိုက်တဲ့အခါကျတော့မွေညင်းလို့ခြေသက်လက်သေးတို့တစားစီမြင်လာတယ်သွားတယ်တတ်တတ်မြင်လာတယ်အေရူအေပါတွေကိုတတ်တတ်မြင်လာတယ်အမှန်တိုင်းမြင်လာတော့မနှစ်သက်တော့မနှစ်သက်တော့ပထဝီဓာတုရာပထဝီဓာတ်နိုင်နိဗ္ဗိန်တတိညင်းငွေလာတယ်ညင်းငွေတဲ့အတွက်ကြောင့်ပထဝီဓာတုရာပထဝီဓာတ်မှစိတ်တန်စိတ်သည်ဝိရာဇေတိတချင်းကင်းတော့တယ်ပထဝီဓာတ်မှာတမတ်မှုမရှိတော့ဘူးရာဂကင်းသွားတယ်စိတ်ကြမ်းကြီးနူးညံ့သွားပြီအစုအခဲလိုက်မမြင်တော့ဘူးအစိတ်အစိတ်လိုက်မြင်ပြီမြင်အောင်လဲတမင်ကြည့်ရတယ်ဒါဖျားကျင်ခိုင်းတော့ကျင်နေမြတ်စွာဘုရားရဲ့တပည့်ဆိုတော့ဒီအတိုင်းဆင်ခြင်နေရမှာအဲ့ဒီအတိုင်းဆင်ခြင်နေတော့မှာဩဖျားသာသနာအရာတော်ပြီဆိုတော့ဖျားသာသနာထဲမှာနေတဲ့အတွက်ကြောင့်မလို့ဒီတရားကိုမြင်ရတယ်ဒါကြောင့်ငြိမ်အေးရတယ်တတ်မှတ်မှုတွေကင်းပြီးတော့အေးချမ်းလိုက်တာတရားဆိုတာဒီလိုအေးချမ်းတာပါလားလို့အဲ့တော့မှ तू ကရှာနဲ့တူတဲ့ तू ဖြစ်လာမှာစိတ်ချမ်းကြီးကိုကုနိုင်သွားတယ်တရားနဲ့ကုလိုက်နိုင်တာပဲ तू ကတကယ်ဖရာသာသနာထဲမှာသာသနာရဲ့အရာတာကိုခံစားရတဲ့ तू စိတ်ချမ်းကိုကုနိုင်တဲ့ तू तू မှအစ်စ်အဲ့လိုမှမဟုတ်ပဲねဖရာသာသနာထဲမှာနေပြင်မယ်လို့ခုနလိုအပေါ်ယံတည်းကြီးပဲဟိုကလည်းအပေါ်ယံတရားလည်းအပေါ်ယံလှူတာတောင်ဟန်ဆောင်လှူတာတို့တရားထိုင်တာတောင်မှဟန်ပြထိုင်တာတို့ဒါတွေဖြစ်လာရတာဟာအပေါ်ယံတွေလုံနေကြလို့ခွဲချမ်းစိတ်ပြပြီးမြတ်စွာဘုရားဟောတဲ့တရားအတိုင်းမမြင်ကြလို့မင်းရင်တော့မြင်တယ်လို့ပြောမှာပဲမြင်တဲ့သူတယောက်ဟာအခုလိုမျိုးသူ့မှာရှိတဲ့လောဘနဲနေလောက်ပြီးငါကပုထုဇဉ်ပဲတလောက်တော့လောဘရှိမှာပဲဆိုပြောမှာမဟုတ်တော့ဖျားသည်ဖျားဖြစ်တဲ့ဘဝမှာတိတ်တထမင်းသားဘဝနဲ့16နှစ်မှာနန်းဆန်တယ်အဲ့လိုနန်းဆန်ပြီးတော့မှ16နှစ်မှာသူအိမ်အောင်ကြပြီး73နှစ်လုံးလုံးနန်းဆန်သွားတာ29နှစ်မှာတောထွက်တာအဲ့တောထွက်တဲ့ကာလမှာလည်းဒုက္ခရစရိယာ6နှစ်ကျင့်နေတာကျင့်နေတဲ့ကာလမှာမညံဖူညာမရသေးဘူးပုထုဇဉ်ပဲအဲ့တော့ပုထုဇဉ်ဒုက္ခရစရိယာက6နှစ်ကျင့်16နှစ်မှာအိမ်အောင်ကြတယ်73နှစ်နန်းဆန်တော့29နှစ်မှာတော်ထွက်တယ်အဲ့လိုဆိုတော့29နှစ်တော်ထွက်ပြီလို့ဒုက္ခရစရိယာက6နှစ်ထက်ကျန်တော့35နှစ်ကြာမှဖရားဖြစ်တာအဲ့တော့35နှစ်လုံးလုံးကပုထုဇဉ်ဘဝလေပုထုဇဉ်ပဲတလောက်တော့ရှိမှာပေါ့လို့ပြောရင်မြတ်စွာဘုရားဖရားတော်ဖြစ်လာမှာမဟုတ်ဘူး35နှစ်လုံးလုံးပုထုဇဉ်ဘဝနဲ့နေလာတာအဲ့ပုထုဇဉ်ဘဝနဲ့ဆိုတော့ဘုရားရှင်ဆန်ကြမ်းကြီးတွေစားရရင်လည်းအေးဆန်တွေကျန်းလိုက်တာအဲ့လိုဖြစ်တယ်ထမင်းတွေကျန်းလိုက်တာဘာကောမှာကိုကိုကိုဆုံးမပြီအေးဒီအစာအာဟာရမမောလို့မဟုတ်တာပစ္စည်းလေးပါမမောလို့တောထွက်လာတာမဟုတ်ဘူးတောထွက်လာတာမသေးခြင်းတရားကိုရှာဖို့တောထွက်လာတာတရားရှာဖို့တောထွက်လာတာတရားသာရှာဖို့ကအဓိကဘာဆဆအဓိကမကြဘူးဆိုပြီးဘုရားလောင်းသူ့ကိုသူတော်ဆုံးမခဲ့ရတာဘုသူရှင်ဘောကအဲ့ဒီလိုသူ့စိတ်ကိုဆုံးမသွားပြီးတော့ကျင့်ပြန်တော့လဲပေါ့ပေါ့တန်တန်ကျင့်တာမဟုတ်မနေမနာကျင့်လို့ဖျားဖြစ်ခဲ့တာပုထုဇဉ်ဘဝကနေတက်လာတာလေနောက်ဆုံးဘဝမှာယဟန္တာဖြစ်သွားတဲ့သူတွေမှန်သမျှဒီဘဝကိုမွေးကြတဲ့ကယဟန္တာဘဝနဲ့ရောက်လာတာမဟုတ်ဘူးပုထုဇဉ်ဘဝကြီးပဲတချို့ဆိုမာနတွေတောင်ကြီးနေလိုက်တဲ့ဇနဘရကလျာဏီတို့ခေမာမီဘုရားတို့အလားကုန်နေမှတ်ပြီးတော့မာနတွေတောင်ကြီးနေလိုက်သေးတယ်တရားတော်နာကျင်စိတ်တော်ပါလာတာမဟုတ်ဘူးမြတ်စွာဘုရားကအတုပါတရားတွေဟောလွန်လို့ဇနဘရကလျာဏီဆိုလဲတရားသွားမနာကျင်ဘူးရှောင်းတာခေမာမီဘုရားဆိုလဲတရားသွားမနာကျင်ဘူးရှောင်းတာသူတို့ယဟန္တာပြည့်မဲ့သူတွေတောင်တရားမနာကျင်လို့ရှောင်းခဲ့ကြတာပုထုဇဉ်ဘဝကိုယ်စိတ်ကိုဆုံးမပြီးတရားကိုနာဖြစ်အောင်နာလိုက်ကြတဲ့အချိန်မှာအမှန်အတိုင်းသိအမှန်အတိုင်းဆင်ကျင်လိုက်တဲ့နောက်မှာစိတ်ကြမ်းတွေမာနတွေကင်းစင်သွားပြီးတော့ယဟန္တာဖြစ်သွားကြတာပုထုဇဉ်ဘဝကတတ်တာမွေးကြတဲ့ကယဟန္တာဖြစ်လာတာမဟုတ်ဘူးအဲ့တော့
အင်္ဂုလိမာလာကိုပဲကြည့်ရောအင်္ဂုလိမာလာဆိုလဲခြင်းလဲလူတွေတတ်တာတတ်တာလူတွေအများကြီးတတ်ပြီးတော့ဖះနဲ့တွေးပြီးတော့ဖះအဆုံးအမအတိုင်းနေတော့မှသူ့ရဲ့စိတ်ကြမ်းတွေပျောက်သွားပြီးယဟန္တာဖြစ်တာယဟန္တာမဖြစ်တမြကာလပတ်လုံးအဲ့မှာလူသတ္တမကြီးလုံနေတာပဲအဲ့တော့ဘာပုထုဇဉ်မလို့လောဘကတော့ရှိအောင်မှာပဲမပယ်နိုင်ဘူးဆိုတော့စင်ချေဟာအပယ်သွားပြရစေအောင်လောဘလေးကြီးပြရစေအောင်လို့ပြောတာ ਨੇ အတူတူပဲဟဲ့မနာလိုခြင်းတွေမပွားနဲ့မနာလိုခြင်းအိတ်သာနှမျောဝန်တို့ခြင်းမစ္စရိယတရားတွေမထားကောင်းဘူးဆိုတော့ဒါပုထုဇဉ်ပဲတလောက်တော့ရှိမှာပေါ့အဲ့မနာလိုမှုကိုထိန်းလို့မရဘူးပြောကြတယ်ထိန်းလို့မရဘူးဆိုလို့ရှိရင်ထိန်းလို့မရသေးပါဘူးအပယ်ကိုခဏတော့သွားခွင့်ပေးပါအောင်လို့ပြောတာ ਨੇ အတူတူပဲအဲ့တော့ဖရာတပြည့်တွေဆိုတာကဒါဟာကြမ်းတယ်ကြမ်းရင်ပယ်ရမယ်ဆိုလက်တွေပယ်ကြတာအခုလို့ခွဲချမ်းစိတ်ဖြာကြည့်ပါဆိုခွဲချမ်းစိတ်ဖြာကြည့်လိုက်တာအမှန်တိုင်းမြင်သွားတယ်မြင်သွားတဲ့အခါကျတော့မှဩဘာမှအနှစ်မှမရှိပဲဆိုတေးသေးချာချာသိသွားတော့တရားအရာသာသိသွားတာအဲ့ဒီတော့မှသူကတရားကိုယုံကြည်မှုအစ်စ်ဖြစ်တာသူ့မှာတတ်တာတရားသည်မှန်ကန်သောတတ်တာတရားအဲ့တော့မှရတယ်တရားကိုအမှန်တိုင်းမမြင်သေးပဲနဲ့အမှန်တိုင်းမကျင့်သုံးသေးပဲနဲ့သူယုံကြည်ပါလေဆိုတာအပေါ်ယံပြောနေတာတကယ်ယုံကြည်တာမဟုတ်လောကကိုလေ့လာကြည့်တရားနာရင်တော့မှပဲတည်တည်ငြိမ်ငြိမ်နဲ့တရားကိုအာယုံစိုက်လို့မရပဲနဲ့ခေါင်းချလပယံနေတဲ့သူတွေအများကြီးခဏမငြိမ်ဖြစ်နေတဲ့သူတွေအများကြီးတရားနာရင်နဲ့ဖုံးတခွန်ခွန်နဲ့ဖုံးဆက်နေတဲ့သူတွေအများကြီးတရားကိုဘလောက်တောင်လိုချင်တယ်လဲမလိုချင်တယ်လဲတန်ဖိုးထားတယ်လဲတန်ဖိုးမထားတယ်လဲအိမ်မာတဲ့တိတာအခုဖះဟောနေပြီပတဝီတတ်ပဲရှိတယ်ရုပ်ပဲရှိတယ်အဲရုပ်ကိုကိုယ့်ကိုယ်ကိုပြန်စင်စားစင်ခြင်းကိုယ်ခန္ဓာမှာပဲကိုယ်ရုပ်တရားကိုကိုယ်ပြန်ရှာကိုယ်ပတဝီတတ်ကိုကိုယ်ပြန်ရှာတရားရှာကိုယ်မှာတွေ့သွားပြီအဲ့တော့ထပ်ပြီးခွဲချမ်းစိတ်ဖြာကြည့်တယ်စိတ်ချမ်းကြီးကုကျင်လို့အသားတွေသွားတွေ့တယ်မန်တန်အသားနာရုအကျော်အဋ္ဌိအယောအထီမိန်ဆန်ရိုးတွင်ခြင်းစီဝက်ကံအညုတ်ခန္ဓာကိုယ်ထဲမှာပြန်ရှာကြည့်ဒါတွေလည်းခတ်မှကျင်းသဘောရှိတဲ့ပထဝီဓာတ်တွေပဲပုပ်ကိုမဟုတ်တတ္တဝါမဟုတ်ဘူးလူလို့ပြောနေပေမဲ့ခွဲချံစိတ်ဖြာကြည့်အသားတွေအတုံးလိုက်တည်းလည်းဖယ်ထုတ်ကြည့်လိုက်အကြောတွေကြီးပဲတတ်တတ်ခွဲထုတ်ပြီးတော့ကြည့်လိုက်အယိုးကြီးပဲတတ်တတ်ပုံထားလိုက်ရိုးတွင်ခြင်းစီတွေထုတ်ပြီးတော့တတ်တတ်ကြည့်လိုက်အညုတ်ဆိုတဲ့သဘောကိုတတ်တတ်ထုတ်ကြည့်လိုက်ကင်လို့ရတော့ခတ်မှာတော့ပထဝီဓာတ်တွေတတ်တတ်ကြည့်ပဲသူကမောင်မြလာလို့သွားထောက်ကြည့်ဒီအသားပုံကြီးကမောင်မြလာမောင်မြလည်းမဟုတ်မောင်ဖြူလားဆိုမောင်ဖြူလည်းမဟုတ်အသားတတ်တတ်ခတ်မှာကျန်သဘောရှိတဲ့ပထဝီဓာတ်ရုပ်တတ်တတ်တာဖြစ်တယ်ဒီအသားဖြစ်တဲ့ရုပ်ပထဝီဓာတ်ဟာအေတံဤရုပ်တရားတွေနာမမှာငါဥစ္စာမဟုတ်လို့အမှန်တိုင်းဆင်ခြင်ပေးရမယ်အေတော့ဤရုပ်တရားတွေအဟံငါတွေနာအတ္တမိမဟုတ်လို့ဆင်ခြင်ပေးရမယ်ဧတောဤယုတ်ရသည်မေငါဤအတ္တအတ္တကောင်အတ္တကောင်သည်နာမဟုတ်လို့အမှန်တိုင်းမြင်အောင်ကြည့်ပေးရကြည့်လိုက်တော့မှဩအသားကြီးသာရှိတာပါလားပထဝီဓာတ်ကြီးပဲရှိတာပါလားရုပ်တသက်ပဲရှိတာပါလားလို့မြင်သွားပြီတော့ပထဝီဓာတုရာပထဝီဓာတ်၌နှိပ်ပင်တည်းညီငွေမြေပထဝီဓာတုရာပထဝီဓာတ်မှစိတ်တန်စိတ်သည်ပထဝီဓာတ်၌စိတ်တန်စိတ်သည်ဝိရာစေတိတတ်ချင်းကင်းပြီအဲ့မှာငြိမ်းချမ်းသွားတယ်စိတ်ချမ်းကြီးကူလိုက်နိုင်ဘုရားဟောတော်တရားအတိုင်းမြင်အောင်ကြည့်လိုက်တယ်အတားယုတ်ကြည်ပဲရှိတယ်ပုဂ္ဂိုလ်မဟုတ်ဘူးတတ္တဝါမဟုတ်ဘူးဖြစ်ပြီးပြတ်တယ်မမြဲခြင်းသဘောသာဖြစ်သည်လို့ကိုယ်တိုင်မြင်သွားတဲ့တရားကသူ့ကိုလောဘတွေညော့သွားစေတယ်ဒေါသတွေညော့သွားစေတယ်ကြမ်းနေတဲ့စိတ်တွေကိုနူးညံ့သွားစေတယ်အေးသွားစေတယ်အရာတရားအရာသာစိတ်ကြမ်းကိုသူဒီလိုကူလိုက်တယ်ထပ်ပြီးတော့ကြည်ပြန်တဲ့အထက်တမှာကိုယ်အထဲမှာရှိနေတာကနှလုံးအသေးတို့အမြေတို့အဖျင်းတွေအဆုတ်တွေဓာတ်တွေသွားတွေ့နှလုံးကိုကြည်ပြန်တော့လည်းဒီနှလုံးကမောင်လှလာမဟုတ်ဘူးနှလုံးကနှလုံးပဲအသေးကြည်ပြန်တော့လည်းအသေးကမမြလာကြည်တော့မမြမဟုတ်ဘူးအဲ့ဒါအသေးကအသေးပဲအဲ့တော့အမြေတွေကြည်ပြန်တော့အမြေတွေကမောင်ဖြူလာကြည်တော့မောင်ဖြူမဟုတ်ဘူးအမြေပဲအဖျင်းတွေကြည်တယ်အဖျင်းတွေကြည်ပြန်တော့ဒီအဖျင်းကြီးကကိုလာလာကိုမြလာကိုလာလည်းမဟုတ်ကိုမြလည်းမဟုတ်အဖျင်းပဲအဆုတ်ကိုကြည့်လိုက်အဆုတ်ကြီးကြည့်တော့ဒီအဆုတ်ကြီးကမောင်ညိုလားမဏီလားမောင်ညိုလည်းမဟုတ်မဏီလည်းမဟုတ်အဆုတ်ကအဆုတ်က
ခမခြင်းသဘောရှိတဲ့ပထဝီဓာတ်ရုပ်သက်သက်ပဲဖြစ်တဲ့အကြောင်းကြောင့်ဖြစ်နေကြတယ်အဝိဇ္ဇာတဏ္ဍာကံကြောင့်ဖြစ်နေကြတယ်အာဟာရကြောင့်ဖြစ်နေကြတယ်အကြောင်းရှိလို့ဖြစ်နေသောရုပ်တရားတွေဖြစ်ဖြစ်ဒီအကြောင်းချုပ်ရင်ချုပ်မဲ့ရုပ်တရားတွေမမြဲသောအနိစ္စတရားတွေသာဖြစ်ကြတယ်အဲ့တော့အေတံဤပထဝီဓာတ်ရုပ်တရားတွေနာမမငါဤဥစ္စာမဟုတ်လို့ဆင်ခြင်ပေးရဧသောဤပထဝီဓာတ်ရုပ်တရားတွေအဟံငါတိနာအတ္တမိမဟုတ်လို့ဆင်ခြင်ပေးရဧသောဤရုပ်တရားတွေမေငါဤအတ္တအတ္တကောင်အတ္တကောင်ဇီဝကောင်တိနာမဟုတ်လို့ဆင်ခြင်ပေးပြီးတော့မမြဲသောဆက်ဆုပ်ဖွဲအကောင်သောရုပ်တရားတို့သာဖြစ်သည်တမမှုမရှိတော့အဲ့တော့ဒီရုပ်တရားဟာနာမမငါဥစ္စာမဟုတ်ဘူးအဟံငါတိနာအတ္တမိမဟုတ်ဘူးမေငါဤအတ္တအတ္တကောင်အတ္တကောင်တိနာမဟုတ်ဘူးလို့ဆင်ခြင်လိုက်ရင်ပထဝီဓာတုရာပထဝီဓာတ်၌နိဗ္ဗာန်တတိငြိငွေသွားမယ်ပထဝီဓာတုရာပထဝီဓာတ်၌စိတ်တန်စိတ်တိဝိရာစီတိတတ်ချင်းကင်းသွားမယ်အဲ့ဒီကြိုးရတတ်မှတ်မှုကင်းပြီဆိုမှတော့လောဘမရှိတော့ဘူးဒေါသမရှိတော့ဘူးမာနလည်းရှိမှာမဟုတ်တော့ဘူးအမှန်တိုင်းမြင်သွားတော့ဒိဋ္ဌိလည်းမရှိတော့ဘူးယုတ်တတ်တတ်ယုတ်ဤဖြစ်ချင်းပြတ်ချင်းဖြစ်ကြောင်းပြတ်ကြောင်းအကြောင်းတရားကိုလည်းမြင်တယ်ဖြစ်ချင်းပြက်ချင်းကိုလည်းမြင်တယ်အမှန်တိုင်းမြင်တယ်ဆိုတော့တမ္မာဒိဋ္ဌိမကင်ကိုလည်းပွားတယ်အဲ့တော့သူဒီဒီလိုအမှန်တိုင်းသစ္စာလေးပါးကိုသိလေသိရမယ့်အရာကိုသိပေးတယ်ရုပ်လိုသိပေးတယ်ပွားရမယ့်မကင်တရားကိုပွားထားပြီးတော့သိရမယ့်အရာကိုသိလိုက်တော့ပယ်ရမယ့်ရာဂကိုပယ်လိုက်နိုင်ပြီးတော့ရာဂကင်းတဲ့နိဗ္ဗာန်ကိုမျက်မှောက်ပြုလာပေါ့စိတ်ချမ်းကြီးနှူးညံ့သွားပြီညှစ်ထင်းနေတဲ့စိတ်တန်ဆင်သွားပြီအမှန်တိုင်းမြင်ခြင်းဟာသူ့ကိုအေးချမ်းမှုကိုပေးတော်တာပဲဒီလိုဟာဖရာဟောသောတရားရဲ့အရာတာကိုကိုယ်တိုင်သိသွားတော်သူစိတ်ချမ်းကိုပယ်တတ်သွားတဲ့သူအဲ့ဒီတော့မှသူသည်ဖရာသာသနာထဲမှာနေရတာနေရာကျိုးနှက်သွားတာအော်တရားဒီလိုအစွမ်းထက်တာပါလားဒီလိုမြင်အောင်ကြည်လိုက်ရင်ဒီလိုအေးချမ်းတာပါလားလို့အဲ့ဒီတော့မှကိုယ်တိုင်သိမှာကိုယ်တိုင်မြင်တော်တရားကိုယ်ကိုအေးစေတယ်သူမြင်သောတရားသူ့ကိုပဲအေးစေမှာကိုယ်ကိုမအေးစေမြတ်စွာဘုရားမြင်သောတရားသည်မြတ်စွာဘုရားတပါးတည်းကိုပဲအေးစေတာသူတပါးကိုမအေးစေဘူးဘုရားဟောလိုက်တော့ဟောတဲ့တရားကိုနာပြီးတော့အဲ့တိုင်းကျင့်တဲ့အခါကိုယ်ကျင့်တဲ့တရားကကိုယ်ကိုပြန်ပြီးတော့အေးအောင်လုပ်ပေးတာဘုရားဟောပေမဲ့လိုက်မကျင့်တဲ့ပုဂ္ဂိုလ်များဒေဝတ္တလိုပုဂ္ဂိုလ်များလောင်ကျွမ်းသွားကြတာပဲအဲ့လိုဆိုတော့ဘုရားတရားဟောနေပေမဲ့လည်းတရားပွဲထဲမှာကိုလာတောင်းကြတဲ့စင်သမာနာတို့လိုပုဂ္ဂိုလ်မျိုးလောင်ကျွမ်းသွားတာပဲတရားပွဲကြီးရှိနေရင်တော့တရားပွဲထဲမှာလောင်ကျွမ်းသွားတဲ့သူနဲ့ဖခင်အနာမှာကတ်နေတာတော့မှအနာကတ်နေပြီးတော့လောင်ကျွမ်းတဲ့သူတွေနဲ့အမျိုးမျိုးဒီလိုမျိုးရှိနေကြတယ်အဲ့လိုဆိုတော့တရားကိုမြင်မှကိုတရားကိုယင်ထဲမှာရှိတဲ့တရားမှကိုတရားအဲ့ယင်ထဲမှာရှိတဲ့တရားကမှကိုအောင်ကိုကိုအေးအောင်လှုပ်တာပုထုဇဉ်မလို့ပုထုဇဉ်မလို့မလုံနိုင်သေးဘူးမလုံနိုင်သေးဘူးလို့ပြောတဲ့သူတွေကပုထုဇဉ်မလို့ငရဲသွားပြစေအောင်ပုထုဇဉ်မလို့တရိษံလေးဖြစ်ခွင့်ပေးပါအောင်ပုထုဇဉ်မလို့ပြိတ္တာကြီးဖြစ်ခွင့်ပေးပါအောင်လို့ဆင်ခြင်ပေးနေကြတာအတူတူပဲလူပြည်ဆိုတာကိုယ့်ရဲ့ခိတ္တခန္ဓာနေရာတော့ဧည့်သည်အနေနဲ့လာနေတော့နေရာကိုယ့်ရဲ့အမြဲတမ်းအိမ်ကအပေမှာအဲ့တော့ဘုရားရှင်မလို့တရားကိုဒီအတိုင်းနှလုံးမသွင်းနိုင်သေးပါဘူးမကျင့်နိုင်သေးပါဘူးတရားဖြစ်ခွင့်ပေးပါဦးဘုရားရှင်မလို့တရားကိုနှလုံးမသွင်းနိုင်သေးပါဘူးဒီတရားတွေကိုရုပ်လို့လဲမရှုတတ်သေးပါဘူးမရှုကျင်သေးပါဘူးငရဲလေးခဏလောက်သွားလဲဝင်ပေးပါဦးဘုရားရှင်မလို့ဘုရားကပထဝီဓာတ်ကိုပထဝီဓာတ်လို့မြင်အောင်ကြည်ပါငါဥစ္စာမဟုတ်ဘူးလို့ဆင်ခြင်ပါမဆင်ခြင်နိုင်သေးဘူးငါဥစ္စာကငါဥစ္စာပဲအဲ့ဒါကြောင့်မလို့ပရိသန်လေးဖြစ်ခွင့်ပေးပါအောင်ပြောနေတာ ਨੇ အတူတူပဲအဲ့ပုထုဇဉ်မလို့လို့ပေးနေတဲ့စင်ချင်းဟာစင်ချေတွေဟာအပေလေးပါးကိုသွားခွင့်ပေးပါအောင်လို့ပေးတဲ့စင်ချေတွေပဲဆိုတာနားလည်မယ်ဆိုရင်ကိုကိုကိုကဲကြမှာပဲဘုရားသာသနာထဲမှာရောက်တာအရာတော်ဖို့ရာအတွက်ဒီလိုကျင့်မှဖြစ်မယ်ဆိုတာကိုနားလည်လာလိမ့်မယ်အဲ့တော့ခန္ဓာကိုယ်မှာပဲပြန်ကြည့်ပြန်ခုနကအဆုတ်ထိရောက်သွားတော့ဥမာရှိတယ်ဥသိမ်ရှိတယ်ပြီးရင်အစာသစ်ရှိတယ်အစာဟောင်းဆိုတဲ့ခြင်းကြီးရှိတယ်ပြီးလို့ရှိရင်အုံနောက်ရှိတယ်ဒါတွေကိုခွဲချမ်းစိတ်ဖြာကြည့်ပြန်တော့သူတို့လည်းပထဝီဓာတ်တွေပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်
乌马伊赶紧比了，他毛拉拉，毛拉毛乌马伊啊乌马伊呗。乌丁哥赶紧比了，他慢慢拉，慢慢毛乌丁啊乌丁。阿萨爹爹，萨来罗的阿婆妈，健康老妈心里的阿萨爹爹。阿萨爹爹偏按头级比了，他慢慢拉，慢慢来毛。阿萨爹个阿萨爹呗，阿萨好撇多阿妈，算了没。阿萨阿好伊个。他忙皮乌拉，忙皮乌拉么好，他也是好呢。比了比哦，欧脑欧脑的那边偷家，乌钢棍一碰比了欧脑就掐起。他没拉拉，没拉么欧脑个欧脑呗。阿罗不过来么，他多来么，我奥萨来么好，我来么好，我阿达来么好。看嘛，现在保险的不偷一台，有的呀，他他他撇的。哎，但是现在来的卡车不偷一台，都也不偷一台呢，那边的的人为多，没得没得。不偷一台都要不偷一台，那谁当谁的为了谁的得钱干比？阿里嘛，他们不干比，谁经济人接多比？你天内的谁接单生多比？老板的，这不偷一台那不得比？阿尼们也多着，老板来么得着，多大来么得着，毛哈来么稀着，阿蛮来面了，马那来么得着，把马阿内么稀多，看马家的保险的不偷一台，用些阿钢的不偷一台，手机的撇的路面多着。妈那来爸妈等你下，叫我们洗澡。阿妈在面那边讲，这天来么洗澡。哎，他有嘛有，只有个皮饼别的，阿讲洗了皮多有，皮饼别的，阿讲抽烟抽的。满座面到阿边，满座煎到阿边，满座阿土到阿边，满座阿梅到阿边，满座滴滴滴滴呢，内月三煎到阿边，人在的，地给了大我，一样老难的。地的多家么路，这沙里瓦古勒面的多，这地个么稀罗，乌西给沙勒么稀罗。白天那个里达的白南比罗，阿古多皮马瑞古勒谢拉的，阿古多皮马瑞古勒兰拉的。还多么多啊！皮亚的比勒皮达拉比罗，皮亚达达那耶，阿亚达古勒，个人看啥的不过皮多阿拉波，谁见机努年多阿比，你天里的谁单身多阿比，他都耶。大家渐渐也就这样呗。不如人不话嘛，不过这这样渐老呀的，怕呀啊啥许多土罗刚见面，地路那龙段多家的，地路见多家的，打罗拉乌拉里，这这样个这一代先见多的，打罗拉乌拉里嘞，不如人不话干那边，免打里不话干的，怕呀好嘞，等来见，我怕呀打白路嘛，那么起么西个。我的妹妹呗，我妹大呗，所以了嘞，妈那么些个，不要也打扰阿些当妈，妈那么些个，爸妈阿所以阿不阿里个，爸妈那细些细路嘞，不老绵绵的路嘞，不老缠绵的路嘞，打扰阿乌拉了，妈妈那熬切的恰他比着，白头个收嘛收嘛，来看比着见东多了，妈那么细路嘞，也喊他皮开呀了。哎，罗嗦罗，第阿妈在面哦，不偷一袋那些个，不偷一袋多大撇的，不过来么好不，打电话来么好不，爸妈对大家也没事的，也会撇的了。阿妈在面那边一家拉来，我看到过来嘛，被编辑拍下好的这样的，在一边生气，不过来打电话来编辑，不过来么打电话来么，阿姨的那破。哎，一人呢不会打的呢，要么带钱的西门，他累的西门，疲的西门，看他过来我累了去，多的西门，缺的西门，膝盖的西门，面也的西门，膝肌的西门，这腿的西门，那腿西门，比如啊，膝的西门，肩盖的西门，哪里不是啦？我这苦钱的嘛来钱嘛，带钱的嘛毛拉拉，蛮面拉。那带姐的用些阿姨，毛拉来毛，妈咪来毛，得力的他妈子，带提得力个，你们当初毛拉爸爸的说的，蛮努啦，蛮拉啦，哎，蛮努来毛，蛮拉来毛，用些阿公的得力得得，哎，得力的提看阿哥的嘛是，哎，那天呢四五台的，阿婆讲几个，拉来他表的，哎妈，怎么家，么家人毛来家。别人一天嘛，皮的洗的，别人堆的洗的，吹的洗的，用些阿是，
ဒီအဘောဓာတ်ဒီအဘောဓာတ်17ပါးဒါတွေပဲရှိတယ်ဒီအဘောဓာတ်17ပါးကိုအရေတမန်းတည်တဲ့အတွက်ကြောင့်အေတံဤအရေတဖြစ်တဲ့အဘောဓာတ်ဒီနာမမငါဥစ္စာမဟုတ်ဘူးလို့ဆင်ခြင်ပေးရတယ်ဤတော့ဤအရေတဖြစ်တဲ့အဘောဓာတ်ဒီမေငါဤအတ္တအတ္တကောင်အတ္တကောင်နာမဟုတ်ဘူးလို့ဆင်ခြင်ပေးရတယ်ဒါအမှန်တိုင်းဆင်ခြင်လိုက်တာစဉ်းစားကြည့် ကိုခန္ဓာထဲမှာအဲ့အရေတွေပဲရှိတယ်။အာဒါကြီးကိုဒီအပုတ်ကြီးကိုမှငါကဒီလိုအရေချင်းရှိတာငါကတလောက်စွမ်းနိုင်တာငါကဘသူနဲ့တည်တာငါကဘသူနဲ့ရင်းနေတာမာနတွေတက်အမှန်တော့အပုတ်ကောင်းကြီးခဏပြပြခဏပြပြီးတော့ဘယ်နေရာမှာဘာလို့တောင်ထောက်ပြလို့မရတဲ့ယုံစရာကောင်းတဲ့ခန္ဓာအစုကြီးအဘောဓာတ်ဆိုတဲ့ယုတ်တရားတသက် အဲ့ဒီယုတ်တရားကိုယုတ်လို့မြင်လိုက်ပြီးမြင်လိုက်လို့ရှိရင်အဘောဓာတုရာအဘောဓာနဲ့နိဗ္ဗာန်တည်းညီငွေမှုနိဗ္ဗာန်ညာရလာတယ်ထေလံမှုညာနေလည်းရလာအဘောဓာတုရာအဘောဓာနဲ့စိတ်တန်စိတ်တည်းဝိရာစိတ်တည်းတချင်းကင်းပြီ 32ခုထာသာဆင်ခြင်ရင်ပဲယုတ်ကိုယုတ်လို့မြင်သွားတယ်ဒီယုတ်ကလေးတွေကိုမြင်တော့အဲ့လိုရှုပေးတဲ့စိတ်တည်တဲ့စိတ်ဒါပထဝီဓာတ်လို့တည်တဲ့စိတ်စိတ်ကဝိညာဏခန္ဓာပဲ ဝိညာဏခန္ဓာကလည်းတိစိတ်ကတိစိတ်တတ်တတ်ပဲတိစိတ်ကမောင်မြလာလို့ကြည့်လိုက်တော့တိစိတ်ကဒီစံပင်အစရှိတဲ့အာယုံကိုယူလိုက်တော့မှစိတ်ထဲမှာသူကဓမ္မယုံယုတ်တရားသဘောတရားအာယုံယူလိုက်တော့မှသာလေဒီမှာဘာလာဖြစ်လဲဆိုတော့တိစိတ်ကလာဖြစ်တာအဲ့လိုမဟုတ်ဘဲနဲ့တကယ်လက်တွေ့ကြည့်မယ်ဆိုလဲဒါအစင်းယုတ်တရားကင်ကြည့်လိုက်လို့ရှင်ဖုဒ္ဓဘာယုံယုတ်တရား ယုတ်တရားတတ်ပဲလို့အာယုံယူလိုက်တဲ့အချိန်မှာတည်တဲ့စိတ်အာယုံမယူရင်တိစိတ်ကလည်းမဖြစ်အဲ့တော့အကြောင်းရှိလို့ဖြစ်တဲ့တိစိတ်နှလုံးသွင်းဆင်ခြင်မှုဆိုတဲ့နန္တရားနဲ့အာယုံယူတယ်ဆိုတဲ့အာယုံဝိတ္ထုအာယုံယုတ်ကလည်းရှိရမယ်သူတို့ကိုအကြောင်းပြုပြီးမှစိတ်ကပေါ်ရတာအဲ့တော့ဒီအကြောင်းရှိမှပေါ်တော့နန္တရားအကြောင်းချုပ်ရင်ချုပ်တဲ့နန္တရား ပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်ခန္ဓာလေးပဲတည်တယ်လို့မြင်တယ်အဲ့တော့ဝိညာဏခန္ဓာသည်နန္တရားတတ္တတာဖြစ်သည်ငါဥစ္စာလည်းမဟုတ်ဘူးငါလည်းမဟုတ်ဘူးငါအတ္တလည်းမဟုတ်ဘူးလို့ဆင်ခြင်ရင်ပုဂ္ဂိုလ်ဆိုတတ္တဝါဆိုရင်မရှိဘဲနဲ့ဒီနံခန္ဓာဖြစ်တဲ့ဝိညာဏခန္ဓာဆိုတဲ့သိစိတ်မှာညှင်းဝေသွားပြီးတော့တမမှုကင်းပြီးစိတ်ကြမ်းကြီးညှို့ညံ့သွားလိမ့်မယ်
mugo dan za sen, kanza mugo, a lari sen bibido, ma kanza la yada. Ma, belo mu, kanza ni yade. Go kanza mugo bong mu mu po bido, bogo zo that was when I am a doucha. Say di jam, ma go do kanza on lota. Do dia can be, ma di lo kanza yada. ตุติยะขันธ์เบอมหาโกณะลงตวยไม่ก้าวน่ะโกณะลงตวยไม่ตื่นต่อล่ะพระองค์ฮอดแต่ตะยาอันใดตะค้ามาณะลงไม่ตวยอบอดะโกอบอดะหลุติไรติอย่างสิญจินบาสอไม่สิญจินปูอบุก้องจีบาสอราโกและสิญจินบาสอไม่สิญจินปูมะเมยต้อตะยาฤโลสิญจินไกนาและไม่สิญจินปูปุถุชนบาปุถุชนสอดะหลอกต่อชีมาบ่ฉิอุ้มมาเบไม่อยากปูตันย้อเซนก็ท้าอุ้มมาเบขันธ์มาเบปุถุชนเบหาอะร่อพะยา ညစွာဖျားဖျားဖြစ်လာတာပုထုဇဉ်ဘဝမှာ30ငါးနှစ်နေပြီးမှဖြစ်တာတာရောရာဟုလာလေဒီမှာယဟန္တာဖြစ်ပြီးတော့သာသနာပေါင်းတဲ့ရောက်ပြီးယဟန္တာဖြစ်တာပုထုဇဉ်ဘဝကနေတက်တာရတောတရာယဟန္တာဖြစ်တာပုထုဇဉ်ဘဝကနေတက်တာအရှင်သာရိပုတ္တရာယဟန္တာဖြစ်တာပုထုဇဉ်ဘဝကနေတက်တာအရှင်မဟာမောက္ကလယဟန္တာဖြစ်တာပုထုဇဉ်ဘဝကနေတက်တာအရှင်မဟာကတ္တပနဲ့မေဘတ္တာတို့လည်းပဲ ยันดาฤทธิ์ขึ้นน่ะปุถุชนบวชกันนี่ตัดลาดาเอญญาดีทางหลุดออกมาสีกวาฤบาฤลุบพี่တော့มาตัดลาดาเออปุถุชนบาเวปุถุชนบาเวโซတော့ปุถุชนไม่รู้ขันษาอုံးมั้ยปุถุชนไม่รู้ฉิอုံးมั้ยโซยปุถุชนไม่รู้เตยาโกที่อกูฮ้อเตยาโกไม่จิ่นနိုင်ပါဘူးဒါကြောင့်အမှန်တိုင်းမမြင်ပဲနဲ့လောဘပွားခွင့်ပြုပါလောဘฤပွားဒေါသฤပွားပြီးတော့ငရဲကိုသွားခွင့်ပေးပါအောင်လို့ပြောတာအဲ့ဒါပုถุชนမလို့တလောက်တော့ရှိမှာပေါ့ဆိုတ
တရိစ္ဆာန်လေးသွားပြီးတော့ဖြစ်လိုက်ပါဦးမယ်လို့ပြောတာအဲ့တော့အရှိကပုထုဇဉ်ဘဝကနေမနဲ့စူးစမ်းပြီးတက်သွားရတဲ့ဖရာတို့အရှင်လက်ဝဲရန်လက်ရရန်တို့အနောက်ကတာဝကကြီးများအာနာဖို့ကောင်းတယ်သူတို့ကစုရူပံနေလေသူတို့ကပါရမီတွေဖြည့်လာတာလေအကိုလည်းပါရမီတွေဖြည့်လာဖြည့်မလာခဲ့ဘူးလို့ပြောနိုင်မလားကိုအခုဒီတရားတွေနာခွင့်ရနေတာမြင်ခွင့်ရနေတာဒါကုတ်မှလည်းပါရမီတွေပါမလာဘူးကိုလည်းပါရမီတွေကျင့်လာတဲ့သူမဟုတ်ဘူးလို့ပြောနိုင်မလားအဲ့လိုဆိုတော့ဒီတရားကိုနာတော့နာနေပြီပဲနာတော့နာနေပြီဆိုကျင့်ဖို့အတွက်ကိုနည်းနည်းလုံးလာဆိုင်လိုက်ဖို့ပဲရှိတာအဲ့တော့စင်ကြေသည်အပေကိုပဲဆွဲချတယ်ဘာကိုမှအကျိုးမပြုဘူးလုံးဝမယ်တရားလုံးပွားရမယ်တရားပွားစိတ်ကြံကြီးနူးညံ့ဖို့အတွက်ကျင့်ကိုကျင့်ရမှာစိတ်ကြံကြီးဒီအတိုင်းလွတ်ထားလို့မရဘူးအဲ့ဒီစိတ်ကြံကြောင့်ဘဝကြံကြံတွေကိုပဲရမှာစိတ်ကြံကြောင့်မလို့ตายาတော့အေးချမ်းတော့နူးညံ့တော့ဆိုးပြေတော့နိဗ္ဗာန်နဲ့တူတော့သူနတ်ပြည်နဲ့တူတော့တို့ဘဝတွေဘာမှမရဘူးအဲ့ဒီစိတ်ချမ်းခြင်းနဲ့ငရဲပဲရောက်မှာအဲ့လိုဆိုတော့ဘုရားကယုတ်ကိုယုတ်လို့သိပါနာန်ကိုနာန်လို့သိပါဝေဒနာဒီခံစားတတ်တဲ့နန္တရားတတ်တတ်တာဖြစ်တဲ့အကြောင်းရှိလို့ဖြစ်တာဖတ်တာကြောင့်သာဖြစ်တာဝေဒနာဒီဖတ်တာချုပ်ရင်ချုပ်တယ်တင်ညာဒီလည်းပဲနန္တရားတတ္တာဖြစ်တယ်မှတ်သားတယ်ဆိုတိုင်းပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်အာယုံထိမှုဖတ်တာကြောင့်ဖြစ်တာဖတ်တာချုပ်ရင်သူချုပ်သွားစေတနာဒီလည်းပဲပုဂ္ဂိုလ်လည်းမဟုတ်တတ္တဝါလည်းမဟုတ်ဘူးသူလည်းဖတ်တာအာယုံထိမှုကြောင့်ပေါ်တာအာယုံထိမှုချုပ်သွားရင်သူလည်းချုပ်သွားတာအဲ့တော့ဘာမှအနှစ်မရှိတဲ့နန္တရားတတ္တပဲကို့ပုဂ္ဂိုလ်တတ္တဝါဆွဲနေတဲ့ဒီခန္ဓာကြီးကိုခန္ဓာ၅ပါးမြင်အောင်မမြင်ရင်မြင်အောင်ခွဲခြမ်းစိတ်ဖြာမခွဲတတ်တဲ့ရင်နောက်တစ်ခါထပ်ပြီးခွဲမခွဲတတ်တဲ့ရင်နောက်တစ်ခါထပ်ပြီးခွဲနောက်ဆုံးမြင်သည့်အထိခွဲအဲမြင်တော့မှအေးမှဖြစ်တဲ့အတွက်ကြောင့်ခွဲကိုခွဲရမယ်ခွဲချမ်းစိတ်ဖြာကြည့်လိုက်တဲ့အခါကျတော့အမှန်တိုင်းမြင်သွားပြီအော်ဘာအနှစ်မှမရှိပါလားအဲ့ဒီတော့မှအေးချမ်းမှအဲ့ဒီတော့မှစိတ်ချမ်းကြီးနူးညံ့သွားမှအဲ့တော့ဒီစိတ်ချမ်းကြီးကိုနူးညံ့အောင်လို့ဖျားဟောတဲ့တရားဆိုတာနာပြီးရင်နာတဲ့အတိုင်းနှလုံးသွင်းရတယ်ဆင်ခြင်ရတယ်ကျင့်ရတယ်ကျင့်တဲ့သူမှအေးတာဒါကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်မြတ်စွာဘုရားဟောသောအဆုံးအမတော်တွေအတိုင်းလိုက်နာနိုင်ကြ၍ကြံတမ်းမှုကိုဖြစ်စေတဲ့လောဘဒေါသမောဟမာနဒိဋ္ဌိဝိသိကိစ္စာထိနာဥဒိစ္စာအာယိရိကအနုတ္တပဆိုတဲ့တရားတွေကိုပယ်တတ်၍နူးညံ့သောစိတ်များကိုပိုင်ဆိုင်ကအေးချမ်းမှုနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေကုန်သတည်း